cancer like ခဏ ਨੇ တော်တော်တူတယ်ဗောနော်မေတ္တာစင်မေတ္တာမှန်နဲ့ချစ်ပေးရင်ဒါနံပါတ်1အရေးကြီးဆုံးပဲMC ပရိသတ်များအားလုံးပဲမင်္ဂလာပါရှင် MC ပရိသတ်ကြီးရဲ့အလူရင်ဆက်လက်နဲ့မကွာအလူတန်းတွေနဲ့ပရဟိတအလုပ်တွေကိုပြုလုပ်လေးရှိတဲ့တရုတ်ဆောင်တင်စားဝင်ကျော်ဟာဂျွန်လ9ရက်နေ့ကတန်လင် MYC ကလေးများစောင့်ရှောက်ရေးကိဟာမှာရှိတဲ့ကလေးများအတွက်အာဟာရဒါနမုံဟင်းကအလူကိုတရုတ်ဆောင်အေးတီတာကနေတဆင့်လှူဒန်းခဲ့ပါတယ်တင်စားဝင်ကျော်ဟာအနုပညာအလုပ်တွေနားနေရပေမဲ့လေသူမရှာဖွေထားတဲ့အနုပညာငွေကြေးတွေနဲ့စည်ရဲနွမ်းမတဲ့မိသားစုတွေကို၆ပတ်လှူရဲမှုတွေပြုလုပ်ပေးလေးရှိသူလည်းဖြစ်ပါတယ်တင်စားဝင်ကျော်ဟာလက်ရှိအချိန်မှာတော့အနုပညာလှူရှားမှုနဲ့ပတ်သက်လို့အနေအချင်းလောက်သာပြုလုပ်ဖြစ်နေပေမဲ့လေသူမရဲ့ပွင့်လင်းတဲ့ဟန်ပတ်အမှုရာတွေနဲ့အခြေရေးတို့က Facebook လူမှုကွန်ရက်မှာလူအများစိတ်ဝင်စားမှုကိုရရှိလုပ်နေပါတယ်တင်စားဟာပြီးခဲ့တဲ့မေလ9ရက်နေ့ကသူမကိုရိုင်းတီးဆိုထားတဲ့ကျင်းနေရတယ်လို့အမည်ပေးထားတဲ့တခြင်းတစ်ပုတ်ကိုထွက်ရှိခဲ့ပြီးတရုတ်ဆောင်ပိုင်းအပြင်အစိုးပိုင်းမှာပါကောင်းမွန်တယ်လို့သူမကိုအားပေးကြတဲ့ပရိသတ်တွေရဲ့မှတ်ချက်ပြုခြင်းကိုခံခဲ့ရပါတယ်ငောငူကေလက်ရှိချိန်မှာတော့သင်ဆောင်ဝင်ကျော်ဟာဂီတနဲ့ပတ်သက်လို့စိတ်ဝင်စားလေ့လာနေပုံရှိပြီးသူမအနေနဲ့တခြင်းအသစ်တွေထပ်မံထွက်ရှိလာအောင်မလားဆိုတာကိုတော့ပရိသတ်တွေကဆက်လက်ဆောင်ကြည့်ရမှာဖြစ်ပါတယ်အစရောအင်ချစ်နဲ့ခင်မွန်အဲရစ်တို့ဟာဂျွန်လ6ရက်နေ့မှာမင်္ဂလာနှစ်ပတ်လည်နှစ်နှစ်ပြည့် 2 year anniversary ကိုရောက်ရှိခဲ့ပြီဖြစ်ပြီးအင်ချစ်ကအမှတ်တရတွေများစွာရှိခဲ့တဲ့သူတို့မောင်နှံနှစ်ဦးရဲ့ဓာတ်ပုံတွေကို Facebook လူမှုကွန်ရက်ကနေဖော်ပြလာခဲ့ပါတယ်Our 2 years anniversary ဆိုတဲ့ခေါင်းစဉ်နဲ့အမှတ်တရတွေကိုဝင်းမြလာခဲ့တဲ့အင်ချစ်ကနောက်လာတဲ့ဆိုရင်သူတို့ကဘာလေးတွေကိုသမီးလေးအမရာရောက်ရှိလာရမယ်လို့လဲជីနူးပီတီတွေနဲ့ပြောဆိုရေးသားထားတာဖြစ်ပါတယ်ချစ်ချင်းမြစ်တာပေါ်အခြေခံကဘွားခရီးလမ်းကိုအတူတူလျှောက်လှမ်းမှုလက်ချက်ထင်းများဖြစ်တာပါလို့ဆိုတဲ့အင်ချစ်ကသူမရဲ့ခင်မအဲရစ်ဟာမြစ်တာစင်းနဲ့ချစ်ပေးပြီးဂယုဆိုင်နှွေးထွေးတဲ့သူတယောက်ပါလို့တယောက်သားစတင်တွေ့ဆုံခဲ့တော့ကအမှတ်တရတွေအကြောင်းကို MC နဲ့အင်တာဗျူးမှာအင်ချစ်ကပြောခဲ့ပူပါရယ်အဓိကကိုယ့်ပေါ်မှာမြစ်တာစင်းမြစ်တာမှန်နဲ့ချစ်ပေးရင်ဒါနံပါတ်1အရေးကြီးဆုံးပဲပြီးတော့ကိုလိုချင်တဲ့ပုံစံလေးတွေပေါ့ကိုကနောက်ပြတော့အမေလည်းရမ်းချစ်တယ်လေအမေနဲ့မောင်လေးနဲ့ကိုနဲ့ပဲ၃ယောက်လည်းရုန်းကန်လာတယ်ပေါ့မှာကိုကနေမှထွက်သွားတယ်မိသားစုတွေကထွက်သွားတဲ့ပုံစံမျိုးမလိုချင်ဘူးကိုမိသားစုတွေကပျော်ရွှင်ခြင်းလေးနဲ့ဝင်လာပေးမဲ့လူတွေလိုချင်ခဲ့တာသူကအဲ့ဒီပုံစံလေးလည်းအများကြီးနေပြီးရယ်သူကတကယ်ကိုအင်းကြီးမနေ့တော့ post တင်လိုက်လို့ပဲဟိုအကိုလိုလည်းစောက်ရှောက်တယ်တငယ်ချင်းတယောက်လိုလည်းရင်ဖွင့်လို့ရတယ်တိုင်ပင်လို့ရပျော်ရွှင်မှုတွေပေးတယ်နောက်တော့အလုပ်ပေါ်မှာလည်းအများကြီးနားလည်မှုပေးရတယ်။အခုချိန်ကြီးအလုပ်လုံးသူမတောင်းဘူး။ကြိုက်တော့ပျော်တော့လို့အစွားကြီးတွေကလည်းသူဒီအမှုပညာရှင်များပြည့်ရတာနဲ့သူသဘောကျနှစ်သက်ပြရဖြစ်တဲ့အတွက်ဒါတွေလည်းသူပြောကြအောင်ရှိဘူး။နောက်တစ်ခါအမေကိုဆိုလို့ရှိရင်လည်းသူ့အမေတရားမှုပဲပဲစောင့်ရှောက်ပေးရချစ်ပေးရကိုမောင်လေးဆိုလည်းသူ့ညီလေးလိုပဲအကိုလေးဆိုလည်းသူ respect ရှိတယ်။အဲ့လိုပြောတော့အရင်မိသားစုထဲမှာလည်းတကယ်ကိုလူတွေတွေလေးနဲ့ဝင်ရောက်ပြီးတော့နေပြီးတယ်။နောက်ပြီးတော့ကိုပရိသတ်တွေကိုဆိုလို့ရှိရင်သူအများကြီးနားလည်ပြီးနောက်ပြီးတော့ကိုကိုဆိုလို့ရှိရင်လည်းသူပြန်ဆုံးမပေးရဘယ်လိုမျိုးဘယ်လိုဖြစ်ရအောင်အင်းကြစိတ်ကြီးရမလားစိတ်ကြီးရလို့ပြောတော့မင်းဘာဖြစ်လို့အဲ့လိုဖြစ်မှာလဲဘယ်လိုမျိုးတွေမဆုံးရအောင်ဘယ်လိုအဲ့လိုပြောတော့နောက်ပြီးတော့အင်းကြအချော့ကြိုက်ရအချော့ကြိုက်သူသိရသူဘာမှမဆိုဘူးချော့ပြီးရောလေပြောရှာရောနော်အဲ့လိုမျိုးလေးဆိုတော့ချိကာနဲ့မျှပါပြီးပြီကိုကိုကလည်းနောက်ပြီးတော့ဟိုကာကွယ်မှုပေးတယ်လုံခြုံမှုပေးတယ်အဲ့ဒီခံစားမှုလေးတွေခံစားရတဲ့အကြောင်းကိုသူလက်တွဲမယ်ဆိုပြီးအဆုံးဖြတ်လိုက်တာချင်းနဲ့ Aries တို့ဟာ2020ခုနှစ်ကလက်ထပ်ခဲ့ကြတာဖြစ်ပြီးမင်္ဂလာတတဲနှစ်နှစ်တာကာလအတွင်းမှာပထမဆုံးရင်သွေးလေးကိုပိုင်ဆိုင်နိုင်တော့မှာဖြစ်ပါတယ်
အင်ချစ်ဟာလက်ရှိအချိန်မှာတော့ထိုင်းနိုင်ငံမှာနေထိုင်နေတာဖြစ်ပြီးစီးပွားရေးအနေနဲ့ရှော့ပိုင်အမလီကနေအတုံးဆောင်ပစ္စည်းမျိုးစုံကိုရောင်းချရင်ဘဝကိုဖျက်ဆီးနေတာပဲဖြစ်ပါတယ်ဆိုပါရဲ့မနေ့ကကောင်မလေးတချင်နဲ့လူသိများခဲ့တဲ့တရုတ်ဆောင်နီလာအောင်ဟာဂျွန်လ၄ရက်နေ့မှာတော့အသက်၄၅နှစ်ပြည့်မြောက်ခဲ့ပြီဖြစ်ပါတယ်။အသက်၄၅နှစ်အရွယ်ကိုရောက်ရှိနေပြီဖြစ်တဲ့နီလာအောင်ဟာကျမ်းမာရေးကိုလိုက်စားသူပြီးပြီးကြံ့ခိုင်တဲ့ကိုယ်ခန္ဓာနဲ့နုပြိုလန်းဆန်းနေစေဖြစ်ပါတယ်။အနုပညာလောကနဲ့စကုနှစ်တာဝေးကွာခဲ့ပေမဲ့လက်ရှိအချိန်ထိပရိသတ်တွေအသိအမှတ်ပြုထားဆဲဖြစ်တဲ့နီလာအောင်ဟာလက်ရှိအချိန်မှာတော့မိသားစုနဲ့အတူထိုင်းနိုင်ငံဘန်ကောက်မြို့မှာအခြေချနေထိုင်နေတာပဲဖြစ်ပါတယ်။ခေါအောင်ပြုံးမပြတဲ့ချစ်ဆုံးရင်သူများတွေရှင်တယ်မှာချီရင်လေးမတန်းစေချင်ဘူး။ကဝင်တိုနေတာမဟုတ်ဘူးကွာ1995 2009ကာလဝန်းကျင်ကတချင်း VCD ကာရာအိုကေတွေမှာတရုတ်ဆောင်ခဲ့တဲ့နီလာအောင်ဟာသူမရဲ့အနုပညာတက်တန်းတစ်လျှောက်တချင်းအပုတ်တရာကျော်ဗီဒီယိုစကားစေကနဲ့ရုပ်ရှင်စကားတကားတို့ကိုရိုက်ကူးတရုတ်ဆောင်ခဲ့တယ်လို့သိရပါတယ်။ချစ်စွာရယူခြင်းတောင်းမဆောင်ခြင်းအဲ့ဒါရနာမလဲအခုရောဇာနားရတာခုရှိရယ်။တောင်းလို့တော့နှင်းဆိုတဲ့ရုပ်ရှင်စကားကြီးဟာသူမဘဝရဲ့ပထမဆုံးနဲ့နောက်ဆုံးရုပ်ရှင်စကားဖြစ်ခဲ့ပြီးအဲ့ဒီရုပ်ရှင်စကားရိုက်ကူးပြီးတဲ့နောက်နိုင်ငံခြားသူအပြီးထွက်သွားခဲ့တယ်လို့ပြောပါတယ်။နီလာအောင်ဟာတချိန်ကအနုပညာအလုပ်ကိုဝါသနာကြီးခဲ့ပြီးမြအခုအချိန်မှာတော့အနုပညာလောကရဲ့ကိုတဖန်ပြန်လဲအခြေချပြတ်တော့မှမဟုတ်ဘူးလို့လည်းပြောခဲ့ပါတယ်။ဝေလာရီကအနုပညာလောကရဲ့ကိုစတင်ဝင်ရောက်စဉ်အချိန်မှာသူမကိုသင်ကြားပြသပေးခဲ့တဲ့လက်ဦးစရာတွေကိုဂျွန်လ၄ရက်နေ့ကစမ်းစီမုတ်ဂရော့ငွေတို့ဖြင့်တွားရောက်ဂါရဝပြုဂရော့ခဲ့ပါတယ်။ဝေလာရီဂါရဝပြုဂရော့ခဲ့တဲ့သင်စရာတွေထဲမှာဒါရိုက်တာမောင်တီဒါရိုက်တာဟိန်းဆိုနဲ့ဦးထင့်ကျော်တို့ပါဝင်ပြီးဆရာသမားတွေရဲ့ကျေးဇူးတရားကိုမမေ့မလျော့တတ်တဲ့ဝေလာရီကိုပရိသတ်တွေကချီးကျူးခဲ့ကြပါတယ်ဝီလာရီဟာဆရာသမားတွေရဲ့လမ်းညွှန်သင်ကြားပေးမှုကိုလိုင်းတာဆောင်ရွက်တတ်သူဖြစ်ပြီးတရုတ်ဆောင်ပိုင်းနဲ့ပတ်သက်ရင်လည်းကြိုးစားတဲ့လူငယ်တစ်ယောက်ဖြစ်တယ်လို့အနုပညာအတိုင်းဝိုင်းမှမှတ်ချက်ပြုကြပါတယ်။အနုပညာအလုပ်တွေနားနေရပေမဲ့လည်းဝီလာရီဟာအလူတန်းတွေကိုပြုလုပ်နေသူဖြစ်ပြီးပြီးခဲ့တဲ့ဂျွန်လာတရက်နေ့တုန်းကလည်းလိုင်းတာယာမြို့နယ်မှာနေထိုင်တဲ့အသက်39နှစ်အရွယ်မမိုးငယ်အတွက်မျိုးလုံးတူအလူကိုလှူရန်ခဲ့ပါတယ်။တန်းတွေကိုပြုတ်လုပ်ပြီးတိုင်းမှာလေအလူဖြစ်မြအောင်ပံ့ပိုးပေးကြတဲ့အလူရှင်များနဲ့တကွာခုနှစ်ရက်သားသမီးအပေါင်းကုသိုလ်ထပ်တူရကြပါစေလို့ဆုတောင်းအမြောက်ဝေလေးရှိပါတယ်။ဝေလာရီဟာလက်ရှိအချိန်မှာတော့အွန်လိုင်းကနေကြော်ညာ live stream တွေကိုရောင်းချရင်းဘဝကိုဖျက်ဆီးနေတာပဲဖြစ်ပါတယ်ရှင်တော်နဲ့ဟာတာတရုတ်ဆောင်ကံပွင့်နဲ့ဇနီးဒေါ်မိုင်မှုမှုအောင်ညီဖူးပွင့်မောင်တို့မိသားစုကကြောင်ပရောင်းမြို့နယ်လှိုင်သာကျေးရွာရှိရွှေကြီးစီစေတီတော်မှာမိုဟင်းကားစတူဒီသားအချင်းတရာကျွေးမွေးခြင်းအလှူပွဲကိုဂျွန်လ3ရက်နေ့ကပြုလုပ်လှူရန်ခဲ့ပါတယ်ချွေကျေးစီစေတီတော်ဟာသူ့အတွက်ပဋ္ဌာန်းဆက်ရှိတယ်လို့ယူဆထားတဲ့ဥကံပွင့်ကမကျေးစီဇလန်တော်ရိုက်ကူးပီးစီခဲ့စဉ်တုန်းကလေကြီးခုနှစ်ပိတ်သာအလေးချိန်ရှိတဲ့ကျေးစီတစ်ခုကိုချွေကျေးစီစေတီတော်မှကုသိုလ်ပြုလှူရန်ပြစ်ခဲ့ပါတယ်။ပြီးခဲ့တဲ့လပိုင်းကထုံးလင်းပြသခဲ့ပြီးဖြစ်တဲ့မကျေးစီရုပ်တံဇလန်တော်တွေကအယူပေါက်ကြီးကာရက်တာနဲ့ပရိသတ်အားပေးမှုရရှိခဲ့တဲ့ဥကံပွင့်ဟာဇလန်တွဲရဲ့ရိုက်ကွင်းတီနေရာကိုရွှေကျေးစီစေတီတော်နဲ့အနီးတဝိုက်နေရာတွေမှာရိုက်ကူးပစ်ခဲ့တာကြောင့်ဒေသခံတွေနဲ့ဆွေမျိုးတွေတပွဲရင်းနှီးကျွမ်းဝင်ခဲ့ပြီလို့ဆိုပါတယ်။တချိန်ချိန်မှာတော့အဆိုပါနေရာဒေသမှာအလူအတန်းကြီးပေးကျင်တဲ့ဥကံပွင့်ဟာအခုလိုစတူဒီသားအလူကျွေးမွေးလှူရန်နိုင်တဲ့အတွက်များစွာပီတိဖြစ်မိတယ်လို့ဖွင့်ဟပြောဆိုခဲ့ပြီးသူတို့မိသားစုရဲ့လှူရန်မှုကုသိုလ်ပုံရိပ်တွေကိုအားလုံးကြည်နူးတရားပွားစေနိုင်ဖို့ Facebook လူမှုကွန်ရက်ကနေရေးသားဖော်ပြလာခဲ့တာဖြစ်ပါတယ်။
ောင်ဟိမင်းသူကဝမ်းရှုံဝမ်းကိုက်ဦးရောက်ပြီးနေမကောင်းဖြစ်နေတာတလားကြော်ခဲ့ပြီးဖြစ်တာကြောင့်ကျမရေးစစ်ဆေးမှုတွေပြုလုပ်ခဲ့ရပြီးကင်ဆာယောဂါလာမသိနိုင်တဲ့အခြေအနေကြောင့်အသားအဆကိုယူကာစစ်ဆေးမှုတွေပြုလုပ်ခဲ့ရတယ်လို့သိရပါတယ်စစ်ချက်အရာတခွဲခန့်ပို့ထားတဲ့အသားအဆအခြေကောင်းမှုအတွက်ဆူတောင်းမျော်လင့်နေတယ်လို့ဆိုတဲ့ဟိမင်းသူကနေမကောင်းဖြစ်နေတဲ့အချိန်မှာ short movie တွေနဲ့အလုပ်ကိစ္စတွေကိုပါနှောင့်နှေးခဲ့ရတဲ့အတွက်ပရိသတ်တွေကိုအားနာမိတယ်လို့ပြောလာပါတယ်။ကျမကြီးကတော့ကျွန်တော်တိမ်မှန်တိုင်းပြောရင်ကျွန်တော်တလခွဲလောက်ရှိပြီကျွန်တော်နေမကောင်းတာအဲ့တော့ကျွန်တော်ဗီဒီယိုလည်းမလုပ်ဖြစ်ဘူးပေါ့နော် client အနေနဲ့ကျွန်တော်အဲဒီလုတ်ထားတဲ့ကျွန်တော် directing အနေနဲ့လုတ်ပြီးသားတဲ့ဟာတွေလည်းကျွန်တော်အကုန်လုံး postpone လုတ်လိုက်ရတယ်အဲပြီးတော့တကယ်ကိုလည်းတလခွဲလောက် one show နေရဆိုတော့တွေးကြည့်ပါတော့အဲ့တော့ကျွန်တော်တော်တော်ကြီးကိုပြန်ပြီးတော့အခုတော့ပြန်တက်တာလာပါပြီဟုတ်ဒါပေမဲ့လည်းအများကြီးတော့ပြန်ပြီးတော့ပုံမှန်လို့ဖြစ်ဖို့တော့လုပ်အောင်ပါပေါ့ဟုတ်ပြန်နေဘယ်လိုလုပ်လဲဘယ်လိုလဲဆိုတော့ one show ပြီးတော့ one ကြိုက်တယ်လို့ဖြစ်တာပေါ့နော် cancel လို့တောင်မှဒီဆရာဝန်တွေကထင်တာပေါ့နော်အဲထင်တော့ညကျွန်တော်နောက်ဆုံးလိုအပ်တဲ့စစ်ဆေးချက်တွေကအစအကုန်လုံးလုပ်ကြည့်ရဲအဲခုရတက်တာလာပြီဒါပေမဲ့လည်းအမ်ကျွန်တော်အသားစားအဖြေကောင်းဖို့တော့အမ်ပို့ထားတဲ့ဘိုင်ယိုစီပို့ထားတဲ့အသားစားအဖြေကောင်းဖို့တော့ဆူတောင်းခြင်းနဲ့ပဲမျောလင်းရမှာပေါ့ဟုတ်ကျွန်တော်ဒီ symptom တွေကဖြစ်တဲ့ symptom တွေအကုန်လုံးကကျွန်တော် cancer လက္ခဏာနဲ့တော်တော်တူတယ်ပေါ့နော်အဲအဲဒါကြောင့်ဟိုပေါ့ဟိုဟာကျွန်တော်ကလည်းစစ်ချင်တယ်အဲဆစ်ဖို့လဲဆရာဆရာမ recommend ပေးတယ်အဲနဲ့ဆစ်ဖြစ်သွားတာပေါ့ဟုတ်ဆီစမ်းပါဘာလို့တော့တကုံးလုံးတော့တကူရရှိနေတယ်ဩဟာဖြစ်သွားတစ်ချက်တော့အဲ့လိုဖြစ်တဲ့အချိန်မှာတော့ဖြစ်မလားပေါ့နော်ဒါပေမဲ့လည်းဖြစ်လဲအကောင်းဆုံးရင်ဆိုင်မယ်အဲကြော်ဖြစ်မယ်ဆိုတဲ့စိတ်ကတော့ရှိပြီးသားဆိုတော့အရင်တော့ဟိုဟိုအရင်မတုံလို့ပေါ့ဟုတ်ဒီမကောင်းဖြစ်နေခဲ့တဲ့အချိန်မှာလူတွေအတွက်ကောင်းကျိုးတွေကိုဆောင်ရွက်ပေးခြင်းနဲ့စိတ်နဲ့လှုပ်ပေးခြင်းနဲ့အရာတွေကိုအများကြီးစဉ်းစားမိတယ်လို့ဆိုတဲ့ဟိမင်းသူကတတိတိယနဲ့ဆူတောင်းပြီးသတင်းမိကြတဲ့တယောက်ချင်းစီကိုလည်းကျေးဇူးတင်တယ်လို့ဖွင့်ဟခဲ့ပါတယ်။မကြခင်အချိန်မှာသူ့ရဲ့ short movie တွေနဲ့အတူအနုပညာလှုပ်ရှားမှုတွေကိုပြန်လည်မြင်တွေ့ရတော့မှာဖြစ်တဲ့အတွက်စိတ်လှုပ်ရှားနေတယ်လို့ဟိမင်းသူကပြောပါတယ်။MC ပရိသတ်များအားလုံးပဲအမြဲတမ်းကျန်းမာပျော်ရွှင်ကြပါစေရှင်။